ပဲခူးတိုင်းဒေသအနောက်ပိုင်းဗရောင်းမြို့နယ်တောင်ကုတ်ကားလမ်းမှာကြောက်ကားတစ်စီးကြောက်ထဲပြုတ်ကျပြီးလူနှစ်ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အဲ့ဒီဗရောင်းမြို့နယ်ရာသစ်ကုန်းကျွော်အနီးရှုခင်းသာကွေမှာဇန်နဝါရီလ3ရက်နေ့မနက်2နာရီခန့်ကလမ်းဘေးကျောင်းအတွင်ထိုးကျနေခြင်းဖြစ်ပြီးမိုးလင်းမှသာသိရှိခဲ့ရကြောင်းဒေသခံတွေကပြောပါတယ်။မနက်9နာရီလောက်မှာတရင်ဝင်လာတာကြောင့်ရှင်နေသူရှိမလားလို့ရှာဖွေခဲ့စေတွေလှောက်ဆောင်ဖို့တွားခဲ့ပေမဲ့အခဲဖြစ်နေရာကိုရောက်ရှိချိန်မှာဘော်ရီအလောင်းနှလောင်းကိုသာတွေ့ခဲ့ရပြီးအဲ့ဒီနေရာကိုရောက်ရှိနေတဲ့အဖွဲ့အစည်းတွေနဲ့ပူးပေါင်းကထုတ်ခဲ့ရတယ်လို့တည်ဆုံးသူတွေကိုထောက်ယူပေးခဲ့တဲ့မိုးမြတ်တာနိုင်ကူညီမှုအတင်းဥက္ကဋ္ဌဦးမိုးကြီးကပြောပါတယ်။ရင်မတော်တဆမှုဖြစ်ပွားခဲ့တဲ့အဲ့ဒီအကွေမှာရင်တိမ်မောက်မှုတွေမကြာခဏဖြစ်ပွားလေးရှိပြီးအသေးအပြောက်များတတ်တယ်လို့သိရပါတယ်။အဲ့ဒီအတွက်ခြောက်ကမ်းမထိန်တိုင်းတွေနဲ့အကာအယံတွေကိုထားရှိပေးနိုင်ပါကအနေရဖြစ်ပွားမှုနည်းနိုင်သလိုကြောက်ကားတွေအနေနဲ့လည်းကားကြန့်ခိုင်မှုများကိုမကြခဏဆစ်ဆဲကထိန်ထိန်သိမ့်သိမ့်မောင်းဖို့လိုအပ်တယ်လို့ကုညီကယ်ဆယ်ရေးဆောင်ရွက်ပေးနေသူတွေကပြောပါတယ်။အခုဖြစ်ပွားခဲ့တဲ့မတော်တဆမှုဖြစ်ပွားရာနေရာကိုတော့197ပရာဟိတပါရမေမိုးမြတ်တာနိုင်ကူညီမှုအသင်းဗရောင်အုပ်ရှိပင်တို့ကလာရောက်ကူညီပေးခဲ့ကြပြီးတည်ဆုံးသူများကိုစုံစမ်းဆစ်ဆဲနေစေဖြစ်ကလက်ရှိမှာတော့ကြောက်ကားမောင်းသူနဲ့ရှင်နောက်လိုက်တို့ဖြစ်တယ်လို့သာတည်ထားရတယ်လို့သိရပါဗျ။